တချို့လူတွေလေကိုဖြစ်နေခံစားချက်လို့ကိုလိုချင်တဲ့အရာတွေလို့ပြောမထွက်တဲ့လူတွေရှိတယ်ပေါ့နော်အဲ့လားဆိုတော့ပါလို့အဲ့အလဲမှာအဖြူဖြစ်နေလို့ information အသစ်ကိုလည်းလက်ခံတယ်ဒါပေမဲ့ဒီ information အသစ်ကိုဘယ်လို process လုပ်တယ်ဆိုတာကိုပိုင်စနစ်ကရှိပြီးသားတုံတန်တော့ influence လုပ်လို့မရတော့ဘူးအဲ့သူတကယ်လို့စနစ်ရှိရဆိုတော့ဟုတ်တယ်အဲ့ဒါပေမဲ့တခါကျသူခံယူချက်ကလွဲနေလဲသူပြောမရအောင်ခါကြရင်ပေါ့နော်အခုအနေနဲ့じゃတယောက်တည်းဆိုရင်တခုခုဘာလို့နေမှမသိဘူးဆိုလို့ချင်းလူတယောက်လေးနဲ့ကိုကစကားလေးပြောလိုက်ရမှကိုယ့်ရဲ့ energy cycle လေးကနည်းနည်းပို့ပြီးတော့အဆင်ပြေသွားသလိုတယောက်တည်းဆိုရင်တိတ်အဆင်မပြေဘူးပေါ့နော် environment ကြဘယ်လိုမျိုး environment မှာကိုယ့်ရဲ့ခန္ဓာကိုယ်က safe ဖြစ်တယ်လို့ခံစားရလဲကိုယ့်ရဲ့ energy က recharge လုပ်နေလို့ကျွန်တော် battery ဆိုအားသွင်းနေသလိုမျိုးပေါ့နော်အိမ်ဒီမှာဆိုဘယ်လိုမျိုးလဲဆိုရင်တခါကျရင်ကိုတတိထားမိမယ်ဆိုရင်ဥပမာထားပါတော့အိမ်ထဲကနေပြီးတော့ outdoor deck လေးတွေထွက်လိုက်လို့ရှိရင်အခုခံစားချက်မတူတော့ဘူးအိမ်မှာဆိုရင်ကျွန်တော်တို့ကညီမကြည့်လိုက်တာနဲ့ဒီ space ကဒါဒီ space ကဘာအဲ့လိုမျိုးရှင်းနေရမယ်ပစ္စည်းတွေကဘယ်ကိုသွားမှလဲပြီးတော့ပြည်လိုလမ်းလျှောက်တဲ့ခါက intuitive ဖြစ်နေရမှာပေါ့။တောင်းတဲ့ပြောပါဆိုအဓိကကျဒီအိမ်ကကျ flowing ဖြစ်ရမယ်။လမ်းလျှောက်တာကရှောက်လန်းသူရှင်းရှင်းလင်းလင်းရှိရမယ်။ဒါပေမဲ့လည်း space တွေကသူ့အပိုင်းနဲ့သူလည်းကန့်ခွဲတာမျိုးဖြစ်ရမယ်။ရောနေလို့မရဘူးပေါ့နော်။အားလုံးပဲမင်္ဂလာပါကျွန်တော် Alexon ပါ။ဒုတိယတစ်ခုကကျတော့ကျွန်တော်တို့ body graph ပေါ့နော် body graph ကကျတော့ကျွန်တော်တို့ကလူကိုပို့ပြီးတော့မှနားလည်အောင်လုပ်တဲ့အရာပေါ့နော်အဲ့တော့ဒီထဲမှာဆိုရင်ကိုကဘယ်လိုမျိုး energy type ပါတယ်ဆိုတာရှိမယ်နောက်ဘယ်လိုမျိုးဆုံးဖြတ်ချတဲ့လူလဲနောက်တော့ကိုယ့်ရဲ့လူတယောက်မှာကိုယ့်ရဲ့ open center ရှိရကျွန်တော် close center မျိုးရှိတယ်နောက်တစ်ခုကကိုနဲ့ light ဖတ်တဲ့ living environment ကဘယ်လိုမျိုးလဲဆိုတာလေးကျွန်တော်တို့ပြတာပေါ့နော်ကျွန်တော်တို့ကဒီ body graph မှာဆိုရင်လူ5မျိုးရှိတယ်ပထမတစ်ခုကကျတော့ဘာလဲဆိုရင်manifestor ဆိုတာဒုတိယတစ်ခုကကျတော့ကျွန်တော်တို့က generator ပေါ့နော်တတိယတစ်ခုကကျတော့ကျွန်တော်တို့manifesting generator ပေါ့နော်ပြီးရင်နံပါတ်၄တစ်ခုကျတော့ projector ပေါ့ projector ပြီးရင်ကျွန်တော်တို့က initiator ဆိုရှိသေးတယ်ဘာကွာဝါလဲဆိုရင်ခုန manifestor ဆိုတဲ့လူတွေကသူကအစအရန်ကောင်းတယ်အစမှာအားအပြည့်တာပေါ့နော်သူ energy ပြောတာအဲ့တော့ generator ကကျတော့သူကတစ်ခုဆို constant energy နဲ့လုပ်နိုင်တယ်ညီမကကျတော့ manifesting generator သူစလို့ရတယ်ဘယ်အချိန်မှာစလို့ရလဲဆိုရင်အကိုစထားပြီးသားတစ်ခုခု idea တစ်ခုခုအရင်စရတယ်ပြီးတော့မှညီမငါဆိုဒါသူစရင်ငါလည်းဒါစလို့ရရပဲသူဒီတိုင်းပဲ blind ဘာမှမသိဘဲတော့သူစလို့မရဘူးပေါ့နော်အဲ့တော့ manifestor ရဲ့ aura ကြတော့တုံးတုံးကြည့်လိုက်ဆိုအကိုဆိုရင်နည်းနည်း close and repelling ဆိုတာကချက်ချင်းပဲဒီလူ friendly ဖြစ်တယ်လို့မခံစားရအောင်ဒါသူ့မှာစီးတစ်ခုထားနေကြတယ်ညီမရှိဆိုရင်အကုန်လုံးကပို့ပြီးတော့နည်းနည်း welcoming ပူဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့မှာကွာသွားတာပေါ့အဲ့တော့ကိုယ့်ရဲ့ energy base ကိုအလုပ်လုပ်တဲ့နေရာမှာဆိုဘယ်လိုလုပ်ရမလဲဆိုရင်ဒီ manifestor တွေကကြတော့နည်းနည်း burst နဲ့လုပ်ရတယ်ပြေးလိုက်နားလိုက်ပြေးလိုက်နားလိုက်ပေါ့နော်အဲ့လိုမျိုးလေးသွားတယ်တောက်လျှောက်သွားလိုက်လို့ရှိရင်မခံနိုင်ဘူးအဲ့တော့ညီမတို့ကြတော့တောက်လျှောက်သွားလို့ရတယ်ဒါပေမဲ့တောက်လျှောက်ကိုမှအားအပြည့်နဲ့မဟုတ်ဘူးကိုယ့်အကိုချိန်နဲ့ pace လေးနဲ့အမြဲတမ်းဒါလေးနဲ့ပေါ့နော်ချိန်နဲ့ pace လေးနဲ့သွားလို့ရတာနောက်တစ်ခုကကျတော့ကျွန်တော်တို့ဒီ strategy နဲ့ authority ဆိုတာဘာလဲဆိုတော့ဒီမှာဆိုရင်ကိုယ်အနေနဲ့ manifestor ဖြစ်တဲ့အတွက်ကိုတခုခုမလုပ်ခင်ကိုနဲ့သက်ဆိုင်တဲ့ဒီ stakeholder တွေပေါ့အိမ်မှာဆိုလဲကိုမိသားစုပေါ့ inform ရင်လုပ်ပါတယ်ဘာလို့ဆိုတခါကျရင်ကို idea တွေအရှိရန်ရောက်နေတာမျိုးတွေလုပ်တော့မဲ့အခါမှာငါဒါလုပ်မယ်ဆိုအကုန်လုံး prepare မဖြစ်သေးဘူးပေါ့နော်ပြီးတော့ရှင်ညီမအနေနဲ့ကြပါလဲဆိုတခုခုဆိုရင်နည်းနည်းလေးစောင့်ရတယ်ဝူရူနဲ့ဝင်လိုက်လို့မရဘူးပေါ့နော်အဲ့လိုမျိုးဟုတ် authority ကြပါဆိုဆုံးဖြတ်ချက်ချရတဲ့ပုံစံအဲ့တော့ကိုကဘယ်လိုဆုံးဖြတ်ချက်ချရလဲဆိုတော့ကိုရဲ့ control ကကြတော့ဘယ်မှာရှိနေဆို emotional authority ပေါ့နော် emotional authority ကြတော့၃ခုရှိရင်တစ်ခုကကြတော့ဘာလဲဆို emotional နဲ့ကျွန်တော်အတက်ကြပိုင်းနဲ့ရှိတယ် steady ပေါ့နော်ကားကြအရန်တက်ပြီးတော့အရန်ကြရှိအဲ့ဒါဘာနဲ့တူလဲဆိုတော့ကျွန်တော်တို့လုပ်ငန်းကန်ကန်းမှာကိုအခွင့်အရေးပေးတဲ့ခါကျရင်ကိုအရန် excited ဖြစ်သွားပြီ emotion very high အဲ့ချိန်မှာဆိုလဲဆုံးဖြတ်ချက်မချနဲ့တဲ့တခါကျရင်ကို reject လုပ်သွားပြီ reject လုပ်ရတဲ့အဲ့ချိန်မှာလဲဆုံးဖြတ်ချက်မချနဲ့သူကဒီ wave ကိုအရင်ဆုံး calm ဖြစ်သွားအောင်စောင့်အဲ့တော့ညီမကြပါလဲဆို gut feeling နဲ့သိပြီးသားငါဒါလုံးတင်လားမလုံးတင်လဲဆိုတော့ဒီတိုင်းပဲသိတယ်ဖြစ်ချင်းချက်တွေအများကြီးမလို့အဲ့လိုမျိုးချိန်မှာဆိုရင်ဘာလို့ဆိုတော့အကိုအတွက်ကကြတခါကျရင် emotion ကအရန် high နေတော့တက်ကြွနေပြီငါဒါလုံးချင်တယ်ဒါပေမဲ့ညီမကသိတယ်ဒါမလုံးတင်ဘူးဆိုတာအကိုလိုမျိုးလူမျိုးကြဘာလဲဆိုတော့ not set ဆိုတော့ကိုနဲ့ align မဖြစ်ဆိုဒေါသတွေထွက်တာဟိုပေါ်မှာနည်းနည်းကိုဖြစ်ချင်တာလေးပဲဖြစ်ရတာပဲဖြစ်ဖြစ်နော်ကိုစနစ်ချတာအတိုင်းလေးပဲအဆင်ပြေနေဖြစ်ဖြစ်အဲ့ဆို agent လားပြီးစီရနေတာပေါ့နော်အဆင်မပြေဘူးဆိုတော့ဒေါသတွေထွက်ညီမကြဘာလဲဆိုအဆင်မပြေဘူးဆို frustrated ဖြစ်လာတာဘာအောင်မကျေနပ်နေမှမသိဘူးမတူဘူးဟိုကဒေါသဒါမကျေနပ်တာဖြစ်ချင်တာဖြစ်ရတယ်ဒီလိုပဲကျေနပ်နေတာ nervous system ကကြတော့ကိုကကြ split definition လို့ခေါ်တယ်ညီမကတော့ single definition လို့ခေါ်တယ်ပေါ့နော်အကိုအနေနဲ့ကြတယောက်တည်းဆိုရင်တခုခုဘာလို့နေမှမသိဘူးဆိုလို့ချင်းလူတယောက်လေးနဲ့ကိုကစကားလေးပြောလိုက်ရမှကိုယ့်ရဲ့ energy cycle လေးကနည်းနည်းပို့ပြီးတော့အဆင်ပြေသွားသလိုညီမကဘာလဲဆိုတယောက်တည်းလဲ okay တယ်နောက်တယောက်ပါအဆင်ပြေတယ်အဲ့တော့ဒီမှာဆိုရင်ကိုယ့်ရဲ့ profile တွေကကျွန်တော်တို့ဒါဘာကိုသိဖို့လိုလဲဆိုဥမာအကိုဆိုဘာလဲဆိုတော့နည်းနည်း withdraw သွားတဲ့နည်းနည်း retreat လုပ်မဲ့အချိန်လေးလိုအပ်တယ်ညီမကဘာလဲဆိုဘဝမှာလဲကိုက life မှာ try and error လေးနဲ့ကိုကအစမ်းတယ်ငါဒါလုံးကြည့်တယ်အဆင်မပြေဘူးဟိုကလုံးကြည့်တယ်ဒါပြေးတယ်ပေါ့နော်အဲ့တော့ဒါခုနကျွန်တော်ပြောတဲ့ center တွေမှာဆိုရင်အဲ့တော့ခေါင်းဖြူတဲ့ခါကျတော့သူများပြောတဲ့အရာတွေဆိုရင်ခေါင်းဖြူတဲ့လူတွေကကျတော့လက်ခံတယ်ဒါပေမဲ့ processing ကတော့
ဒီ processing ကိုဒီလိုမလုပ်နဲ့နောက်တစ်မျိုးပြောင်းလုပ်ကြည့်ဆိုရင်အဲ့ဒါဆိုတော့အဆင်မပြေပါဆိုတော့သူ့မှာဒီမှာ fix လုပ်ပြီးသား information အသစ်ကိုလည်းလက်ခံတယ်ဒါပေမဲ့ဒီ information အသစ်ကိုဘယ်လို process လုပ်တယ်ဆိုတာကိုကိုယ်ပိုင်စနစ်ကရှိပြီးသားတုံတန်တော့ influence လုပ်လို့မရတော့ဘူးအဲ့တော့အဓိကကျတော့ကျွန်တော်တို့ဒီမှာ home design အတွက် main လာမယ့်ဥစ္စာကကျွန်တော်တို့ဒီမှာ environment alignment ပေါ့နော်အဲ့လာပါလဲဆို PHS ဆိုတာကျွန်တော်တို့ primary health system မှာဆိုရင်အဓိကဒီခန္ဓာကိုယ်တစ်ခုလုံးမှာပထမတစ်ခုကကျတော့ကျွန်တော် nervous system ပေါ့နော်ဒုတိယတစ်ခုကကျတော့ကျွန်တော် digestion ပေါ့နော် digestion မှာကျွန်တော်နှစ်ခုရှိရတကယ် one bite က digest လုပ်တာနဲ့ကိုကနေပြီးဒီအာယုံ၅ပါးကို digest လုပ်လိုက်တဲ့ဟာနဲ့နှစ်ခုမတူဘူးပေါ့နော်အဲ့နှစ်ခုပုံမှာမူတည်ပြီးတော့ကိုကဘဝမှာကိုဘယ်လို body ကဘယ်လို relax ဖြစ်သွားတာလဲပေါ့နော် environment ကျတော့ဘယ်လိုမျိုး environment မှာကိုယ့်ရဲ့ခန္ဓာကိုယ်က safe ဖြစ်တယ်လို့ခံစားရလဲအဲ့တော့ဒီမှာဆိုရင်အကိုအတွက်မှာကနည်းနည်းစိတ်ဝင်စားဖို့ကောင်းတာဒီမှာဘာလို့ဆိုအကိုဆို short ဆိုတာကဘယ်လိုမျိုးလဲဆိုကျွန်တော်တို့ကကုန်းနဲ့ရေနဲ့အဆက်ကိုခေါ်တာလေဒီလိုမျိုးစက်ကြားရဲ့နေရာမှာဆိုရင်အကိုရဲ့ natural body အရာဆိုရင်တော့သူကအဲ့မှာဆိုရင်ခုနပြောရကျွန်တော် recharge တွေဖြစ်တယ်အိမ်ဒီမှာဆိုဘယ်လိုမျိုးလဲဆိုရင်တခါကျအကိုတတိထားမိမယ်ဆိုရင်ဥပမာထားပါတော့အိမ်ထဲကနေပြီးတော့ outdoor deck လေးတွေထွက်လိုက်လို့ရှိရင်အကိုခံစားချက်မတူတော့ဘူးဥပမာ veranda လိုမျိုးပေါ့နော် veranda လိုမျိုးလို့ rooftop တို့ဘာလို့တွားလိုက်လို့ရှိရင်နည်းနည်း space ကမတူတော့တဲ့ခံစားချက်လေးပေါ့နော်အဓိကကျပါလဲဆိုကိုကဒီမှာဆိုရင်ဒီကဘာနှစ်ခုကိုကြည့်လို့ရတယ်ဆိုခံစားချက်မျိုးလေးငါဝင်ခြင်းလည်းရတယ်ငါမဝင်ခြင်းဘူးဆိုလည်းရတယ်ဆိုခံစားချက်ပေါ့နော်ပြီးတော့ကျပရိပောက်ကိုအဲ့လိုလှမ်းကြည့်လို့ရမယ်ဆိုရင်အနေအမျိုးတွေအကိုတက်မှာဆို taste open ဆိုတဲ့သဘောတရားပါလဲဆိုဘာနဲ့ကြိုက်တယ်ဆိုတော့သူသိပြီးသားပေါ့နော်နောက်တစ်ခုကျပါလဲဆို appetite changes frequently ဆိုကိုမှအာဒီတာဖြစ်တဲ့ဥစ္စာခဏခဏပြောင်းတတ်တယ်ဟိုသူ့မှာ fix လုပ်ထားမရှိဘူးသူအစင်ပြေတဲ့သူ့အနေနဲ့သူ align လေးအစင်ပြေလေးရှိတယ်ပေါ့နော်ဒါပေမဲ့တစ်ခုရှိတာပါလဲဆိုရင်ဒီမှာ taste ဖြစ်တဲ့အတွက်ရတာအရန်စုံသွားလို့ရှိရင်အဲ့လိုအစာမကြည်တာမျိုးဖြစ်တတ်တယ်အခုတော့အိမ်ဆိုရင်ကျွန်တော် simple material palette အဲ့ဒါကျွန်တော်ပါတယ်ပြီးတော့ရှိရင် minimal visual clutter ပစ္စည်းအရင်များလို့မဖြစ်ဘူးပြီးတော့ရှိရင်ကျွန်တော်တို့ကခုနပြောသလိုပဲအနက်နေဆိုပိတ်လို့ရမယ်နေရာမျိုးရှိရမယ် lighting လေးဆို soft လေးဖြစ်ရမယ်ပေါ့နော် interray ကိုတန်းတက်တက်ထွန်းနေတဲ့ဟာမျိုးအဆင်မပြေဘူးပေါ့နော်ညီမတို့က value လို့ခေါ်တော့ပေါ့ကျွန်တော်တို့ဒီလိုကြောက်တယ်ပေါ့ဂျိုင်ဝိုင်းနေပေါ့နော်ဒီဟာကဘာလဲဆိုရင်ကျွန်တော်တို့က space တွေကို connect လုပ်တဲ့နေရာအိမ်မှာဆိုရင်ကျွန်တော်တို့ကညီမကြည့်လိုက်တာနဲ့ဒီ space ကဒါဒီ space ကဘာအဲ့လိုမျိုးရှင်းနေရမယ် ambiguous ပဲဖြစ်နေရပါဘောအိမ်ထဲမှာဆိုလဲအဲ့လိုရှင်းနေရမယ်ပေါ့နော်ဟိုလိုဒီလိုတွေတိတ်အဆင်မပြေဘူးပေါ့နော်ပစ္စည်းတွေကဘယ်ကိုသွားမှာလဲငါဒီလိုလမ်းလျှောက်တဲ့ခါက intuitive ဖြစ်နေရမှာပေါ့ဟိုလိုရှောက်လို့ဒီလိုရှောက်လို့ဝင်ကပါလိုမျိုးကြီးအဆင်မပြေဘူးပေါ့နော်အဲ့လိုဒီမှာဆိုရင်ညီမရဲ့စားစာနဲ့ပတ်သက်ပြီးကြဘာလဲဆိုတော့ news တွေက simple ဖြစ်ရမယ်တစ်ခုပြီးမှတစ်ခုစားမှအဆင်ပြေမယ်ဟိုသူများတွေမျိုးဟိုကစမ်းကြည့်တရားစမ်းကြည့်အဲ့လိုရှောက်စမ်းကြည့်လို့ကတော့တိတ်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့တိတ်အဆင်မပြေဘူးပေါ့ဒီမှာလည်းတူတူပဲညီမတို့ကလည်း clear storage zone ပစ္စည်းတွေသူ့အတူတင်ရတယ်ရှိရမယ်ဟိုနေအောင်လုံးအတွက်အဆင်ပြေဖို့ဆိုရင်ကျွန်တော်တို့ကဒီအိမ်ကကြောက် flowing ဖြစ်ရမယ်လမ်းလျှောက်တာကရှောက်လန်းသူ့အတူရှင်းရှင်းလင်းလင်းရှိရမယ်ဒါပေမဲ့လည်း space တွေကသူ့အပိုင်းနဲ့သူလည်းကန့်ခွဲတာမျိုးဖြစ်ရမယ်ရောနေလို့မရဘူးပေါ့နော်အဲ့တော့ movement guided ဖြစ်ရမှာပေါ့အိမ်ရှိမှာဟိုဖျားဝပြုတဲ့ပြုအကိုကဝင်ပါမပါအခုမှတနေရာရှိရမယ်ပေါ့နော်အဲ့လိုမျိုးလေးပေါ့နောက်ဆုံးတစ်ခုကကျတော့ကျွန်တော်တို့ဒီ astrology နဲ့ပတ်သက်တဲ့ဟာပေါ့နော်အဓိကကျတော့ဗာလဲ astrology မှာ sign 12ခုရှိသလိုကျွန်တော်တို့က house ပေါ့နော်သူနဲ့ပတ်သက်တဲ့အိမ်တွေကလည်း12ခုရှိတယ်ပေါ့နော်အဲ့ဒါတအိမ်ချင်းစီကသူ့ရဲ့ respective သူ့ရဲ့ archetypes တွေရှိတယ်ပေါ့နော်လာပါကျွန်တော် Alexon ပါမိတ်ဆွေတို့အနေနဲ့လည်းဒီနေ့ပြောခဲ့တဲ့အကြောင်းအရာလေးတွေကိုသဘောကျလိုက်မယ်လို့ယုံကြည်ပါတယ်အခုဒီ project မှာပဲနောက်ထပ်ဒီလို energy alignment နဲ့စိတ်ဝင်စားကောင်းတဲ့ consultation ပိုင်းတွေကိုဘယ်လို service တွေထပ်ပြီးပေးခဲ့လဲဆိုတာကိုဆက်လက်ပြောပြပေးသွားမှာမလို့ like and follow လုပ်ပြီးတော့စောင့်ကြည့်ပေးကြပါဦးခင်ဗျာ